အားလုံးပဲမင်္ဂလာပါငင်းငယ်ငယ်တဲ့ page ကနေပြီးတော့အားလုံးကိုကြိုဆိုလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့မှာတော့ကျွန်တော်က Tahoe 71ကို Air Tech နဲ့ 3 Star တိုက်ပြတော့မှာဖြစ်ပါလေကျွန်တော်ဖူယိုလည်းမတင်ဖြစ်တာနည်းနည်းကြာပြီနော်ကျွန်တော်ညီကိုလည်းသတိရပါတယ်ဗျာဖူယိုမစခင်မှာကျွန်တော်ရဲ့ page လေးကို like and follow လုပ်ပေးသွားကြပါအောင်ခင်ဗျာ YouTube မှာလည်းကျွန်တော် channel လေးရှိပါဗျာနော်ဒီ channel လေးပါကျွန်တော်ရဲ့ channel ကိုလည်း subscribe လေးနဲ့ကိုညီပေးခဲ့ကြပါအောင်ခင်ဗျာဟုတ်ကဲ့ပါ like and follow subscribe လုပ်ပေးသူတဦးတယောက်ချင်းစီတိုင်းကိုကျွန်တော်အထူးပဲကျေးဇူးတင်ရှိပါတယ်ကျွန်တော်ရဲ့ page ကတော့ water နေတွေကိုနေ့စဉ်ပုံမှန်တင်ဆက်ပေးနေတာဖြစ်ပါဗျဒီ video လေးမှာတော့ကျွန်တော် part 2နဲ့တိုက်မယ်ဆိုတာတစ်ချက်ကြည့်လိုက်ကြမယ်နော် okay ပါကျွန်တော် time 2ကတော့ super wolf plate ကတစ်ကောင်ဘောလုံး6လုံး dragon 8ကောင် electro dragon တစ်ကောင် minion တစ်ကောင်နဲ့ lava တစ်ကောင်ပေါ့နော် spell ကတော့tennis ball 3 လုံး race ball 2 လုံးကုပြောက် ball 3 လုံးနဲ့ point ball 3 လုံးသုံးမယ်စစီမှာတော့ goblin တစ်ကောင် wizard တစ်ကောင်နဲ့ super wizard 3ကောင်ကုပြောက် ball 2လုံး battle plan ကိုကျွန်တော်ကသုံးပြီးတော့တိုက်မှာဖြစ်ပါရဲ့ဗျ okay အဲ့ဒီတော့ကျွန်တော် blue time လို့ဆိုတာကိုအဆုံးထိဆက်လက်ပြီးတော့ကြည့်ရှုအားပေးကြပါအောင်ခင်ဗျာโอเคပါကျွန်တော်တို့ပထမဆုံးအတက်လေးကိုစပြီးတော့တိုက်ကြမယ်ဗျာเนาะတိုက်ကြမယ်ဆိုတော့ကျွန်တော်က battle plan ကိုအရင်ထည့်မှာเนาะ battle plan ကို air sweep မမှုတဲ့ဘက်ကနေပြီးတော့ကျွန်တော်တို့ထည့်ရမယ်အဲ့ဒါဆိုတော့ဒီဘက်တောင်းပါပဲကျွန်တော်ထည့်လိုက်မယ်เนาะ lava တစ်ကောင်လွှတ်မယ်ပြီးရတဲ့နောက်က battle plan လိုက်မယ်เนาะโอเคကျွန်တော်ရဲ့ battle plan ကကျွန်တော်တို့ eagle ကြကြောရောက်တဲ့ခါမှာကိုယ်ရောစက်တလုံးကြိုပြီးတော့ခြလာမယ်เนาะဒီဖောက်ချလိုက်မယ်ဘေးစပက်တရုံပေးတယ်ကိုပြဆွဲတလုံးထက်ချမယ်တော်နေတိုးနဲ့သွားမိနေတယ်ကိုပြဆွဲတလုံးထက်ချမယ်โอเคကိုပြဆွဲတလုံးထက်ချမယ် nice တောင်းဟောပြိုတယ်ကိုပြဆွဲတလုံးထက်ချမယ်โอเคဒီကဲပြိုမလားကွာအေးကောင်းပါလေမင်းတို့ဒီကဲကိုထားခဲ့နော်အေးပါအေးပါလောက်ကြပါကွာโอเคအဲ့ဒါဆိုကျွန်တော်တန်းနစ်မဲ့သုံးလုံးနဲ့အဲဒဖန်ကိုဖြိုးလိုက်မယ်နော်ခေအဲ့ဒါဆိုရင်အဲ့ဒီဘက်မှာပဲကျွန်တော်အလက်ထရိုဒရဂွန်တစ်ကောင်ချလိုက်မယ်ဟုတ်ပြီအဲ့ဒါဆိုရင်ဒီဘက်တောင်းမှာကျွန်တော်မီနီယံတစ်ကောင်ချပြီးတော့ကင်းကွင်းချမယ်နော်ပြီးတာနဲ့ကျွန်တော်တို့စူပါဝေါဘလိတ်တစ်လုံးလွတ်လိုက်မယ်ခေကျွန်တော်ရဲ့ကင်းရအထဲကိုဝင်မယ်နော်ဟုတ်ပြီအဲ့ဆိုတော့ကျွန်တော်တို့ကင်းကိုဘယ်လက်တွေဖွင့်လိုက်ပြီနော်ခေးမိုက်တယ်ဗျာအင်ဖာနိုမှာကျိုးသွားပြီနော်ဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်တို့ဘောလုံးတွေတန်းစီပြီးတော့ချပေးမယ်ပြီးတာနဲ့နောက်ကနေပြီးတော့ဒရဂွန်တွေလိုက်မယ်ဝါနဲ့အဲပေးပြီးတော့လိုက်ခေးကျွန်တော်တို့ကြီးကြီးမားမား defense ဆိုလို့ eagle တစ်ခုပဲရှိတော့မယ်နော်explore လည်းတိတ်ကြောက်စရာမလိုဘူးဗျကျွန်တော် warden ability sorry ဖွင့်လိုက်ပြီเนาะ this set လုံးပေးလိုက်ပြီတာဟော့စတက်မှာတော့ပြောကောင်းတဲ့အတက်ဗျာเนาะဒါအကောင်းတကအကောင်းဆုံးကျွန်တော်တို့ air တက်လေးပဲဖြစ်ပါတယ်ဗျာเนาะကျွန်တော်ညကိုတိုက်ကြည့်မယ်ဆိုတော့ဗျာဒီအတက်လေးကလုံးဝ3 star ကျင်းပြည့်ရေเนาะ explore တစ်ခုလောက်နဲ့တော့ကျွန်တော်ရဲ့ dragon เนี่ยအစ်စေပဲเนาะโอเคပါကျွန်တော်တိုက်နေလေးသဘောကျလဲဆိုတော့လက်ခံ share လေးနဲ့ကိုကြီးပေးကြပါအောင်ခင်ဗျာကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လေးနဲ့အပ်ပေးခဲ့ကြပါအောင်ခင်ဗျာโอเคအဲ့ဒါဆိုတော့ကျွန်တော်တို့ဒုတိယပွဲလေးကိုဆက်ပြီးတော့သွားလိုက်ကြပါဗျာเนาะโอเคပါကျွန်တော်တို့ဒုတိယပွဲလေးကိုဆက်ပြီးတော့တိုက်ကြမယ်ဗျာเนาะအဲဒီ base ကတော့တော်တော်ထူးကြပါဗျအုံနောက်တော့နည်းနည်းစားမယ်เนาะဘာလို့လဲဆိုတော့ air sweeper ကျွန်တော်တို့ဒီဘက်ကပဲလာလာမှုတ်ပါเนาะဟုတ်ပြီအဲ့တော့မထူးဘူးကျွန်တော်နည်းနည်းတော့ရှင်းလိုက်မယ်เนาะရှင်းမယ်ဆိုတော့ကျွန်တော် lava တစ်ကောင်လွှတ်မယ်
ီးတာနဲ့ဖက်တယ်ပြင်းလိုက်မယ်အစ်စ်ပါအမှောက်တော့ခမ်းမယ်နော်ကျွန်တော်ညစ်ကိုတွေโอเคโอเคအဲ့တော့ဆိုတော့ကျွန်တော်တို့ဖက်တယ်ပြင်းကိုရောက်တဲ့ခါမှာကျွန်တော်တို့ချမယ်ကိုပြောဆွဲတစ်လုံးချမယ်โอเคရေးစပဲတစ်လုံးချမယ်ကိုပြောဆွဲတစ်လုံးထပ်ချမယ်ကိုပြောဆွဲတစ်လုံးထပ်ချမယ်တောင်းမချိုးတော့ဘူးပေါ့နော်ကိုပြောဆွဲတစ်လုံးထပ်ချမယ်เออโอเคဟုတ်ပြီအဲ့ဒါဆိုရင်တော့တောင်းဟောင်းလေးကျိုးရင်ကောင်းမယ်ကွာတော်ပါသေးတယ်အေးကလေးကျိုးသွားလို့เนาะโอเคဒါဆိုတော့ကျွန်တော်กินချမယ်กินပြီးတာနဲ့ကျွန်တော်တို့เนလေးရှင်းလာရောက်တဲ့ခါမှာနောက်ကနေပြီးတော့ super operate တစ်လုံးချမယ်နောက်ကနေကျွန်တော်တို့ ქვენ လိုက်မယ်เนาะ elephant ပြာ3ခုအောင်ရှိရယ်เนาะမိုက်တော့မမိုက်ဖေဒီပွဲရတော့နည်းနည်းလေးစွမ်းသားခန့်နေပါမယ်เนาะဒီပါဒါဆိုတော့ကျွန်တော်တို့ခိုးဘက်မှာ electro dragon တစ်ကောင်လွှတ်မယ်ဒီဘက်မှာကျွန်တော်တို့ dragon တစ်ကောင်လွှတ်ပြီးတော့ကျွန်တော်တို့ elephant ကို lightning spear 3လုံးနဲ့ချိုးမယ်เนาะ okayအဲ့ဆိုတော့ကျွန်တော်တို့ dragon နဲ့စိုက်ပြီးတော့ချမယ်။နောက်ကနေပြီးတော့ balloon နဲ့လိုက်ပြီးတော့ warren air ပေးမယ်နော်။ okay ကျွန်တော်တို့တော်လေးတော့ဒါဆိုတော့အချိန်လေးကောင်းပါပြီ။ elephant တော့ကျွန်တော်တို့ balloon နဲ့ပဲပြင်ပါနော်။ warren ballet ဖြန့်ပြီးတော့ respect လုံးပေးလိုက်ပြီ။ okay ဟိုဘက်မှာတော့ကျွန်တော် minion လေးတစ်ကောင်ချပေးလိုက်တယ်နော်။ဒီ italy ကတော့အဆင်ပြေရပြန်နော်။ဟေးတော်လေးပဲမိုက်တယ်ပြီးတော့လည်းတိတ်ပြီးတော့ကျွန်တော်တို့အာယုံနောက်ဆရာတော့မလို့ဗျာနော်ဒါတော့အရင်အစင်းမြင်းနဲ့အတက်လေးပါဗျာကျွန်တော်ရဲ့ဗီဒီယိုလေးကိုလည်းလက်ခံ share လေးနဲ့ကူညီပေးကြပါဦးခင်ဗျာကျွန်တော်ရဲ့ညဉ့်ညက်ခင်းမင်း YouTube channel လေးကိုလည်းအလဲလာဖို့ဖိတ်ခေါ်ပါရစေနော်ဒါတော့ကျွန်တော်ညီကိုရေအတွက်တင်ပေးလိုက်တဲ့အတက်လေးပါဗျာနော်ဒီပါဒါဆိုတော့ကျွန်တော်တို့နောက်ဆုံးအတက်လေးကိုဆက်ပြီးတော့သွားလိုက်ကြမယ်နော်โอเคပါကျွန်တော်တို့နောက်ဆုံးအတက်လေးပဲဖြစ်ပါဗျာနော်ဟုတ်ပြီအဲ့ဒီတော့ကျွန်တော်တို့ S super မမှောက်တဲ့ဘက်ကနေပြီးတော့အလာပါတစ်ခေါက်အရင်လွတ်မယ်နော်ကျွန်တော်ဟိုဘက်တောင်းရပဲလွတ်မယ်ဗျာနော်ဒီတော့ねနောက်ကနေပြီးတော့ကျွန်တော်တို့ဘတ်တယ်ပလင်းလေးလိုက်ပေးမယ်ဗျာเนาะโอเคကျွန်တော်ဘတ်တယ်ပလင်းကတဟောင်းနာကိုကတ်သွားတဲ့ခါမှာတော့ကိုပြောဆွဲတစ်လုံးပေးလိုက်မယ်ရေးစပဲတစ်လုံးချပြီးတော့ကိုပြောဆွဲတစ်လုံးထပ်ပေးမယ်เนาะโอเคကိုပြောဆွဲတစ်လုံးထပ်ပေးမယ်ကိုပြောဆွဲတစ်လုံးထပ်ပေးမယ်เนาะโอเคဗျာတောင်းဟောလဲကြိုအီးပဲလဲကြိုเนาะလုံးဝလမ်းတယ်ဗျာโอเคအဲ့တော့ဆိုတော့ကျွန်တော်တို့ elephant နှစ်ခုပဲရှိတော့မယ်ဟုတ်ပြီအဲ့တော့ဆိုရင်ကျွန်တော်အရင်ဦးဆုံးကို gain ချမယ်เนาะနင်းနေနေတကောင်ချပေးမယ်ပြီးရတဲ့ super operate တလုံးလွှတ်ပြီးတော့ကျွန်တော်ကွင်းလေးချလိုက်မယ်เนาะโอเคกวนอ่ะแท้โหยောက်ป่าวล่ะไม่ติดกินเบลดี้พ่นไล่ดิโอเคเอดฟันขกกว่าแกไม่ค่อยเนาะไลน์สเปย์3ลงๆเนี่ยชูไล่มั้ยโอเคแล้วส่วนเราเราเลทดราก้อนตะกองฉะไล่มั้ยพี่อ่ะเนี่ยเราดราก้อนเนี่ยฉะพี่แล้วนอกก็หนีไปแล้วဘောလုံးနေလိုက်မယ်နော်โอเคပြီးတော့လည်းနောက်ကကျွန်တော်တို့ဘောလုံးနေလိုက်ပေးမယ်ဘွာနဲ့အဲပေးပြီးတော့သွားမယ်နော်โอเค advance စီရောက်တဲ့အခါမှာကျွန်တော်တို့ respect လုံးချပေးလိုက်မယ်နော်ကျွန်တော်တို့ဘွာနဲ့ ballet ဖြန့်လိုက်ပြီး
ပြရနဲ့ကျွန်တော်တို့အင်ဖာနိုရောက်တဲ့အခါမှာတော့ reset တုံးပေးလိုက်ပြီဗျာနော်ဒါတော့တောင်းဟော11မှာတော့တော်တော်ကောင်းတဲ့အတက်လေးပါဗျာနော်ကျွန်တော်ညီကိုတွေတိုက်ကြည့်မယ်ဆိုရင်လည်းအဆင်ပြေမှာပါဗျာတော်နေတို့နဲ့သွားမိနေသေးတယ်နော်ကျဲလေးနဲ့ကိုကြီးပေးကြပါဦးခင်ဗျာကျွန်တော်ရဲ့ငင်းငင်းခင်မင်း YouTube channel လေးကိုလည်းအလဲလာဖို့ဖိတ်ခေါ်ပြရစီနော်ဒီကကျွန်တော်ရဲ့ဗီဒီယိုလေးကိုအချိန်ပေးပြီးကြည့်ရှုအားပေးခဲ့ကြတဲ့ညီကိုတွေအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။အားလုံးပဲစိတ်ချမ်းသာခြင်း၊ကိုယ်ကျေးမှခြင်းနဲ့ပြည့်စုံကြပါစေ။ကျွန်တော်တို့နောက်ဗီဒီယိုမှာပြန်တွေ့ပါမယ်ဗျ။Yeah, I'm about to fade away Cause every time I wake up I feel like it's Monday Something's going wrong with all the chemicals up in my brain All of a sudden I don't look at anything the same way Gotta build up of my thoughts sitting in an ashtray I'm sorry that I'm so inconvenient, okay